တချို့ကပြောတယ်ဒီ energy ပါလေးကအနာရပါတယ်မဟုတ်ဘူးအုတ်ချုပ်ခွင့်မရတဲ့ပါတယ်ပေါ့အနာကတော့တက်မလို့ပါပဲခြင်ထားတယ်လို့ပြောကြတယ်ပေါ့နော်ဒီပုံမှာတော့သက်ခိုင်ဘယ်လိုမြင်လဲခင်ဗျာကျွန်မအဲ့ဒါတော့သဘောမတူဘူးဘာဖြစ်လို့ဆိုနံပါတ်1ကဘာလဲဆိုလို့ရှိရင်ဝန်ကြီးဌာန24ခုမှာ3ခုကဟိုကာကွယ်ရေးဦးစီးချုပ်ကခန့်အပ်တယ်ပေါ့နော်ဟိုပြည်ထရေးရေးကာကွယ်ရေးရေးနယ်စပ်လုံခြုံရေးရေးအဲဝန်ကြီးဌာန3ခုကာကွယ်ရေးဦးစီးချုပ်ကခန့်အပ်တယ်အယူနီဖောင်းမချွတ်ဘူးဟိုဒီဒေတာမတော်သားတွေပဲဖြစ်တယ်အဲပြီးလို့ရှိရင်အဲဘာတော့ဖြစ်လဲဆိုလို့ရှိရင်တမရကိုဟိုပါပေါ့တမရကိုတာဝန်ခံရမယ်ဘာတမရရဲ့အောက်ထဲမှာပဲသူကဝန်ကြီးဖြစ်သွားတဲ့အခါကျတော့ဝန်ကြီးဌာနရဲ့ဝန်ကြီးတမရကိုတာဝန်ခံရမယ်เนาะအဲ့ဒါအစားကိုဘာတော့လှုပ်တင်လဲဆိုအဲ့ဒါလေးတောင်မပြင်နိုင်ဘူးလေပြင်တင်တယ်ဘာပြင်တင်လဲဆိုလို့ရှိရင်ဟုတ်ပြီဟိုကာကွယ်ရေးဦးစီးချုပ်ကခန့်အပ်ပါအဲ့ဒါထိလက်တင်ခံတယ်ဒါပေမဲ့ကာကွယ်ရေးဦးစီးချုပ်ကကာကွယ်ရေးဝန်ကြီးပြည်ထရေးဝန်ကြီးနေဆက်ရေးနေဆက်လုံခြုံရေးပေါ့နော်နေဆက်ရေးရာဝန်ကြီးခန့်အပ်ပြီးလို့ရှိရင်ဒီခန့်အပ်ထားတဲ့ပုံကိုယ်တွေကယူနီဖောင်းချွတ်ပါတပ်ထရေးထွက်ပါအရက်သားအနေနဲ့တမရရဲ့အောက်မှာနေပါဒါတော့တော့ပြင်သင့်တာပေါ့ရှင်ဒါဟိုကြားချတာပေါ့ကြားချတာပေါ့ခင်ဗျားတို့ဟိုကာကွယ်ရေးဦးစီးချုပ်ကိုခင်ဗျားမခန့်နဲ့လို့ဟိုပြောလိုက်တာမဟုတ်လေခန့်တော့ခန့်ပါဒါပေမဲ့ခန့်ပြီးလို့ရှိရင်တော့သူဒီအရက်သားဖြစ်ရမယ်တက်ကထွက်သွားရမယ်အရသာဖြစ်သွားရမယ်အဲပြီးလို့ရှိရင်လူ့ကိုလဲရမယ်ပြီးလို့ရှိရင်တမရအောက်မှာပဲနေရမယ်တမရရဲ့ comment အောက်မှာပဲနေရမယ်ကာကွယ်ရေးဦးစီးချုပ်ကဝင်ရောက်မဆွတ်ဖက်နဲ့တော့ဆိုတာမျိုးအဲဒါမျိုးလေးပေါ့ဟိုကာကွယ်ရေးဦးစီးချုပ်ဘက်ကလည်းတစ်ထစ် short ပေးရတယ်ဟိုဘက်ကလည်းတစ်ထစ်တိုးတယ်ဒီလို negotiation လေးနဲ့သွားအောင်ပါပေါ့ဒါပြင်ခဲ့တဲ့နဲ့ဒါဆိုမှမှာဆိုရင်ဟိုမပြင်ခဲ့နိုင်စရာအကြောင်းမရှိဘူးအဲ့ဒါမျိုးဆိုပြင်ခဲ့တဲ့နဲ့နံပါတ်1နာဝန်ကြီးဌာန24ခုမှာ3ခုပေါ့3ခုဆိုတော့21ခုကအစိုးရအောက်မှာပဲရှိနေတာနောက်ဆိုဟုတ်ပြီအခုဒီဝန်ကြီး3ပါးကတော့ဖြင့်ကာကွယ်ရေးဦးစီးချုပ်ကခန့်လို့ကိုယ့်လက်အောက်ကမရှိဘူးလို့သမရကမယုံကြည်ဘူးပဲထားအောင်ပေါ့နော်ကျန်တဲ့20ဝန်ကြီးဌာန21ခုရဲ့ဝန်ကြီးကအစိုးရပဲခန့်တာလေအဲဒီအာဏာရပါတီရပဲခန့်တာအာဏာရပါတီရပဲခန့်တယ်ဆိုတော့အဲ21ခုကိုအရင်ကောင်းအောင်လုပ်ပါအောင်ကျွန်မပြောဟို3ခုမပြောနိုင်အောင်ဟို3ခုလွတ်ထားပေးလိုက်အောင်သို့တော်လည်းဒီ21ခုထဲမှာနိုင်ငံတကာဆက်ဆံရေးဒါပါတော့ foreign ဟိုပေါ့နိုင်ငံခြားရေးဝန်ကြီးဆိုနိုင်ငံတကာဆက်ဆံရေးပို့ကောင်းလာလားအဲလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးပို့ကောင်းလာလားဒါတွေကလုတ်ကွက်တွေအများကြီးရှိသေးတယ်အဲ့ဒါနံပါတ်1တစ်ချက်နံပါတ်2တစ်ချက်ကလွှတ်တော်ထဲမှာ25ရာခိုင်နှုန်းရှိတဲ့ကိစ္စဆိုလို့ရှိရင်အရင်တုန်းကကျမတို့ပါတီအနေနဲ့တော့လေတပ်မတော်နဲ့အဲစစ်အာဏာရှင်နဲ့ခွဲခြားပြီးမြင်တယ်ပြီးခဲ့တဲ့နဝတလက်ထက်ပေါ့နော်တခြားလုံးဟာတမရော်ဆိုတဲ့အဖွဲ့အစည်းကြီးကဒီအာဏာ300လုံးကိုကင်ထားတယ်ပေါ့နော်ကင်ထားတဲ့အတွက်ကြောင့်မလို့စစ်တပ်ဖြစ်တယ်အာဏာကင်ထားတော့စစ်အာဏာရှင်ဖြစ်တယ်ဒါသည် by definition ပေါ့အတိပ္ပယ်ဖွင့်ဆိုချက်ရလုံးဝညင်းလို့မရဘူးเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့23နှစ်အဲ့လိုနေခဲ့တယ်လေเนาะတမရော်ဆိုတဲ့အဖွဲ့အစည်းကနေပြီးတော့မှတိုင်းပြည်ရဲ့တာဝန်ကိုယူပြီးတော့မှတိုင်းပြည်ကိုစီမံခန့်ခွဲရ23နှစ်နေခဲ့တယ်အဲ့ဒါစစ်အာဏာရှင်သို့တော်လည်းအခုချိန်မှာတော့2008ဖွဲ့စည်းပုံမာကြတော့ပြည်သူရွေးကောက်တဲ့အစိုးရဖြစ်သွားပြီကျွန်တော်တို့ရွေးကောက်ပွဲတွေရှိပြီပြည်သူကရွေးကောက်သွားပြီသို့တော်လည်းလွှတ်တော်ထဲမှာ25ရာခိုင်နှုန်းရှိသေးတယ်ဆိုလို့ရှိရင်အရင်တော့100ရာခိုင်နှုန်းတက်ကကင်ထားရတယ်အခု25ရာခိုင်နှုန်းနဲ့ပါတယ်ဆိုတဲ့အိဗေကကျွန်တော်တို့အရက်သားတွေဘက်ကကျင်85ရာခိုင်နှုန်းရလာလေအဲ့လိုလေးမြင်ရမယ်ပေါ့မြင်ပြီးလို့ရှိရင်ဒီ85ရာခိုင်နှုန်းနဲ့ကျွန်တော်တို့တမရော်သား25ရာခိုင်နှုန်းနဲ့ပေါင်းပြီးလွှတ်တော်ထဲမှာအရက်ဖက်စစ်ဖက်ဆက်ဆံရေးတိဆောက်လို့ရကျမတို့ကအရင်တော့တရားရာဂိုင်နှုန်းတက်ကကင်ထားရတယ်ခု85ရာဂိုင်နှုန်းရတယ်အဲ့လိုပြောနေတာဘာကိုပြောနေတာလဲဆိုနိုင်ငံရေးလို့ပြောရင်အမျိုးမျိုးရှိရပေါ့ရှင်အဲ့ဒါအာဏာနိုင်ငံရေးကိုအာဏာကိုဘောင်ချဲ့တာပေါ့နော်24ခုမှာ24ခုလုံးရကျင်တယ်21ခုလည်းရနေမှမချေနှက်ဘူးဆိုတာဒါအာဏာနိုင်ငံရေးပေါ့နံပါတ်1နံပါတ်2ကလွှတ်တော်ထဲမှာလဲအရင်တော့လွှတ်တော်ဆိုတာကိုမရှိဘူးမရှိအခုလွှတ်တော်ထဲမှာ25ရာဂိုင်နှုန်းရှိတယ်တရားရာဂိုင်နှုန်းရှိရမယ်အကိုရထားတဲ့85ကိုမကြည့်သေးပဲနဲ့မရတဲ့25ကိုကြည့်ပြီးတော့မှဒီ25ထွက်သွားဆိုတဲ့သဘောမျိုးဆိုလို့ရှိရင်ဒါအာဏာနိုင်ငံရေးဖြစ်တာပေါ့အတက်ကိုထွက်သွားပါလို့ပြောမဲ့အစားတက်ကထွက်ချင်လာအောင်ကျမတို့ဘယ်သူလုပ်မလဲကျမတို့အရသာနိုင်ငံရေးသမားတွေကတက်ကလွတ်တော်ကိုစွန့်ခွာသွားချင်အောင်ကျမတို့ဘယ်လိုလုပ်မလဲဆိုတာအဖြေရှာရမယ်သူကအဲ့လိုတစ်ထစ်ချင်းသွားအောင်ပါပေါ့ဒီအိမ်နှစ်ထပ်လေးရှိရလေနှစ်ထပ်လေးရှိတာဒီအောက်ထပ်ကအပေါ်ဒတ်တက်ဖို့ဆိုလေကားအချက်20လဲတက်ရင်တက်ရမှာပေါ့နော်တော်ဟို25ရာခိုင်နှုန်းရှိတဲ့အပြင်ပေါ့နော်သူတို့မှဟိုဗီဒီယို right တွေပေးထားတဲ့ဟာပေါ့နော်အဓိကအဲ့ဒါကို
ဖွဲ့စည်းပုံပြင်ဆင်ရေးမှာမဟုတ်သူတို့ဖြင့်အဲ့ဒီမှာအဟံသားတွေဖြစ်နေကိစ္စကိုသူတို့ဖြင့်ထောက်ပြကြတာပေါ့လေမှန်တယ်ဒီ436ကိစ္စတမရော်သား25ရာခိုင်နှုန်းရှိနေတယ် Constitution ပြင်ကျင်ကြ85ထက်ကျော်မှဆိုတော့တမရော်သားခွင့်မပြုရင်မရဘူးပြင်လို့မရဘူးဒီတမရော်သားတွေကခွင့်ပြုတာတောင်မဟုတ်ဘဲနဲ့168ပြင်လာတာတောင်ဘာကြောင့် NLD က68ရာခိုင်နှုန်းကသဘောမတူနိုင်တာလဲအဲ့ဒါကျမမေးခွန်းပေါ့ဆိုတဲ့ခါကျတော့ဟို436ကိုပြောပြီးတော့မှတက်ကမပြင်ချင်ရင်တက်ကမပြင်ချင်ရင်လုံးဝမရဘူးဆိုပြီးတော့မှလက်ညှိုးထိုးနေမဲ့အစားတက်ကလိုလိုလားလားပြင်ချင်လို့တင်လာတဲ့ဟာကိုကို reasonable ဖြစ်တယ်ကြောင်းကျိုးစီလျော်တယ်ဆိုရင်ဘာကြောင့်ကိုဘက်ကလည်းမထောက်ခံနိုင်ဘူးလဲဆိုလို့ရှိရင်တင်တဲ့လူကနာမည်ရကောင်းရမယ်ဒါပေမဲ့ငါတို့လက်ထက်မှာလေအဲ့တော့ NLD အစိုးရလက်ထက်မှာ NLD လွှမ်းမိုးတဲ့လွှတ်တော်လက်ထက်မှာငါတို့ဒီ constitution ကိုဒီလိုပြင်လိုက်နိုင်တယ်လို့ပြောနိုင်တာပဲလေဆိုတဲ့အခါကျတော့အဲ့ဒါကတော့ကျမတို့ဒါကြားနေနေနဲ့စဉ်းစားတာပေါ့နော်ကျမတက်ဒီကိုယ့်ရဲ့ရန်သူမဟုတ်ဘူးကျမတက်မတော်ဆိုတာတိုင်းပြည်ရှင်တက်မတော်ရှိလို့ရှိရတယ်ဆိုလို့ရှိရင်ဒီတက်မတော်ရန်လုံနေရင်ဒီတက်မတော်နဲ့မိတ်မဖွဲ့နိုင်ရင်အေးနိုင်ငံရေးအရှိမတိုးအထူးသဖြင့်ကျမတို့လိုမျိုးတိုင်းပြည်တက်ကအုပ်ချုပ်ခဲ့ပြီးတော့မှဒီဗိုလ်ချုပ်အောင်ဆန်းလဲတက်မတော်တည်ထောင်ခဲ့တဲ့သူပဲလေတက်မတော်တည်ထောင်ခဲ့တဲ့သူပဲဆိုလို့ရှိရင်ဒီလိုကနေဆင်းသက်လာပြီးတော့မှ2 in 1လုတ်ခရတာဘိုးချုပ်အောင်ဆန်းကကြောင်းသားကောင်းဆောင်လည်းဟုတ်တယ်ဟိုအရက်သားနိုင်ငံရေးသမားလည်းဟုတ်တယ်တက်မတော်ရဲ့တီထောင်သူကာကွယ်ရေးဦးစီးချုပ်လည်းဟုတ်တယ်လေသူတယောက်တည်းတောင်3 in 1ဖြစ်နေတာလေကျမတို့ကအဲ့လို3 in 1 2 in 1ဖြစ်အောင်လုပ်ပလိုက်ရမှာဒါဒီ25ရာခိုင်နှုန်းလွှတ်တော်ထဲမှာထိုင်နေတာဒီကျမတို့အတွက်အခွင့်အရေးပဲဒီ9နှစ်အတွင်းမှာခင်မင်းနဲ့ဆိုကာရာအိုကေတူသွားဆိုလို့ရတယ်အမျိုးသားတွေအရက်အတူသွားထွက်တော့လို့ရတယ်အဲ့လိုကိုခင်ပလိုက်လို့ရတယ်ဒါပေမဲ့ရန်ဆောင်နေကြတာပေါ့အဲ့ဒါဝန်းနေစရာကောင်းတယ်ကိုဗစ် -19 ဆက်ထဲပေါ့နော်ဒီလူစုလူဝေးတွေအဲရှောင်ရမယ်ဆိုပြီးတော့ညွှန်ကြားထားတဲ့အချိန်မှာဒီရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ပေါ့နော်အဲသူအပါဝင်ပေါ့ဒီအစိုးရဘက်ကတာဝန်ရှိသူအချို့ကဒီရှင်ဥပဂုတ္တဆရာမနဲ့တည်ပြီးသားဖြစ်မှာပေါ့နော်ဒီရေချပွဲမှာလူစုလူဝေးလို့ပုံစံမျိုးဖြစ်ခဲ့တယ်ပေါ့နော်ဖြစ်ခဲ့ပြီးတော့အဲ့ဒီအချက်အပါအဝင်ပေါ့တခြားအဲစီမံခန့်ခွဲမှုဆိုင်ရာအချက်တွေနဲ့ဆိုပြီးတော့တလောလျာမှာဟာရန်ကုန်တိုင်းလွတ်တော်မှာအယုံကြည်မရှိအဆိုဆိုပြီးတော့တင်သွင်းတယ်အဲ့ဒီထဲမှာဆင်မရဲ့ပါတီကလာသူတို့ကထားဖြစ်တဲ့ဦးကျော်စရာလည်းပါတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါဒီကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ဟလာလုတ်ပိုင်းလုတ်ကင်ဆောင်ရွက်ပုံနေနဲ့သူ့ရဲ့စွမ်းဆောင်ရည်တွေပုံမှာပေါ့နော်အဲဒေါက်တာသက်ခိုင်နေနဲ့ဘယ်လိုမြင်ပါလဲခင်ဗျာဟောကျွန်မဦးဖြိုးမင်းသိန်းကိုမပြောသေးဘဲနဲ့လေကျွန်မဘာကိုပြောချင်လဲဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်စုလွတ်တော်မှာလည်းပြည်သူလွတ်တော်မှာလည်းလေပြည်သူလွတ်တော်ရဲ့ဥက္ကဋ္ဌဦးတီခွန်မြတ်ဖြစ်တယ်ပြီးလို့ရှင်ပြည်တော်စုလွတ်တော်နာရကလည်းဖြစ်တယ်ဦးတီခွန်မြတ်ကိုပြစ်တင်ဆွဆွဲမယ်ဆိုတော့ကလည်းဒီတက်မတော်နဲ့ USDP နဲ့ပေါ့နော်တချို့ပါတီအသေးတွေပေါ့နော်ဟိုလိုက်ပြောတဲ့အချိန်မှာကျွန်မကလာပြောပါတယ်ရှင်လက်မထိုးပါလို့ပြောတော့ကျွန်မမူအားဖြင့်တော့သဘောတူပါတယ်ဒါပေမဲ့ကျွန်မလက်မမထိုးဘူးလို့ကျွန်မညင်းလိုက်ပါတယ်အဲ့ဒါညင်းလိုက်ပါတယ်ပြီးလို့ရှင်အဲ့အစိုးတင်ပြီးတဲ့ခါကဝင်ရောက်ဆွေးနွေးပေးပါလို့လည်းအဲကျွန်မကိုမြစ်တန်ရက်ခံလာတဲ့အခါကျွန်မတို့ဝင်ရောက်မဆွေးနွေးတော့ဘူးဟုတ်ဆိုပြီးတော့မှကျွန်မညင်းလိုက်ပါတယ်ရှင်အဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ချက်ကကြတော့ဟိုရန်ကုန်တိုင်းမှာဖြစ်သွားတာလည်းအဲ့လိုပါပဲရှင်ရန်ကုန်တိုင်းမှာဖြစ်သွားတာလည်းဟိုဥကျော်စီကတော့သူ့သဘောနဲ့သူလက်မှတ်ထိုးတယ်ဒါပေမဲ့ PPP ပါတီရဲ့ဒုဥက္ကဋ္ဌလက်မှတ်ထိုးတယ်ဆိုတော့ဟိုပါပေါ့အမှန်တော့ဥကျော်စီရဲ့ဟိုပါပေါ့သူ့ရဲ့တက်ရောက်တဲ့သဘောထားပုံဖြစ်ပါတယ်ရှင်နံပါတ်1ကလေအပြီးလို့ရှင်ဥကျော်စီရသည်ဒီရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်ဖြစ်တဲ့ခါကြတော့ရန်ကုန်တိုင်းဒေသကြီးအစိုးရနဲ့အပြန်အလှန်ထိန်းချုပ်မှုလိုတယ်ပေါ့နော်လိုတဲ့အချိန်မှာအဥကျော်စေရရဲ့ဆုံးဖြတ်ချက်ကိုကျွန်မကလေးစားပါတယ်ရှင်။နောက်သူကထိုးဖို့ဟိုထိုးဖို့တင့်တယ်လို့ယူဆလို့သူထိုးလိုက်တာ။ဒါပေမဲ့ PPP ပါတီကိုတော့ထိုးရမလားလို့ပါတော့ပါတီရဲ့မူဝါဒကိုမမေးဘူး။အဲပြီးလို့ရှိရင်လည်းဟိုထိုးပါမထိုးပါလဲကျွန်မတို့ကမပြောလိုက်ရဘူးပေါ့နော်။မတိလိုက်ဖက်နဲ့ထိုးပြီးသွားဒါဖြစ်သွားပြီ။သို့တော်လည်းကျွန်မဒါလက်သင့်ခံပါတယ်ဥကျော်စေရရဲ့ဟိုသူ့တူးချင်းစီရဲ့ဆုံးဖြတ်ချက်ပေါ့နော်။ဒါဒီရန်ကုန်တိုင်းအစိုးရကိုနာရန်ကုန်တိုင်းအစိုးရကိုဟိုပြစ်တင်ဆွဆွဲတဲ့နေရာမှာထိုးတဲ့နယ်လို့သူယူဆတဲ့အတွက်ထိုးလိုက်တာအကျွန်မဒါဟိုလေးစားပါတယ်ရှင်ဦးကျော်စီရရဲ့ဆုံးဖြတ်ချက်ကိုကျွန်မလေးစားပါတယ်သို့တော်လည်းဟိုပါတီရဲ့မူဝါဒတော့မဟုတ်ပါဘူးဒါအားချင်းဝင်လာတဲ့ကိစ္စပေါ့နော်အရေးပေါ်ဆုံးဖြတ်လိုက်ရတာဆိုတော့တက်ရောက်ထဲရဲ့ဆုံးဖြတ်ချက်ပေါ့နော်ကျွန်မတို့ကလည်းဟိုဒီဥတီခွန်မြတ်ကိုပြစ်တင်ဆွဆွဲမယ်ဆိုတော့ကလည်းကျွန်မကိုလက်မှတ်ထိုးခိုင်းတယ်ဆွေးနွေးခိုင်းတယ်ကျွန်မလက်မှတ်လည်းမထိုးဆွေးလည်းမဆွေးနေဒါလည်းကျွန်မတက်ရောက်ထဲရဲ့ဆုံးဖြတ်ချက်ပေါ့နော်ကျွန်မပါတီကိုလည်းပြန်မပြောတော့ဘူးပေါ့ပါတီ CEC တွေပါလည်းပြန်မမေးတော့ဘူး
မမေးတော့ဘဲနဲ့ကျွန်မကိုယ့်အကူညင်းလိုက်တာဖြစ်ပါရှင့်အဲ့ဒါလဲဟိုပြည်တော်စုလွတ်တော်ပြည်သူလွတ်တော်မှာကျွန်မလက်မှတ်မထိုးဘူးဟိုဒီတိုင်းဒေသကြီးလွတ်တော်မှာကျတော့ဦးကျော်စီကလက်မှတ်ထိုးတယ်ဆိုတော့ကျွန်မတို့တဦးချင်းစီရဲ့ဆန္ဒဖြစ်ပါတယ်ရှင့်ဒါပေမဲ့ဒီမိုကရေစီမှာတော့ပေါ့နော်ဥပဒေမူပေါင်းဆိုတာရှိတယ်ဒီဥပဒေမူပေါင်းအတိုင်းကိုဒါလုတ်ပိုင်ခွင့်ရှိတဲ့တာဝန်ရှိတဲ့လူကဥပဒေအတိုင်းလုတ်ဆောင်ရမယ်ဥပဒေအတိုင်းမလုတ်ဆောင်လို့ဆွတ်ဆွဲပြစ်တင်ခံရတယ်ဆိုတာလဲဒီမိုကရေစီရဲ့ဟိုပါတော့လှုပ်ထုံလှုပ်နေတဲ့ရာတစ်ခုပဲပေါ့နော်ဒါအပြန်အလှန်ထိန်းချုပ်ခြင်းတွေရာတစ်ခုပဲလို့ကျွန်မယူဆတဲ့အတွက်ဒါတွေကတော့မူအဖြစ်သဘောတူပါတယ်ရှင်ဟိုနိုင်ချင်းရှုံချင်းကတော့တတ်တတ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီလူစုလူဝေးလှုပ်လိုက်တဲ့ဟာပေါ့ပါဘာလို့မြင်လဲကျွန်မဒါလှုပ်တဲ့ဒီခန္ဓာဟုတ်ကဲ့ရှင်ဟိုပါတော့ဟိုပါတော့ရှင်ကိုကအမိန်ချမှတ်တဲ့လူကိုကပဲဒီအမိန်ကိုချိုးဖောက်တယ်ဆိုတော့ဒါတော့မစီလျော်ဘူးပေါ့နော်အဲ့ဒါတော့မစီလျော်ဘူးဟိုပါတော့ဟိုဒေးဗစ်လားတို့ဘာလို့ကိစ္စတုံးကလဲအဲဟောပေါ့နော်ဦးဖြိုးမင်းသိန်းကိုရင်အေးယူမယ်လို့ပါတော့လုတ်ခဲ့တယ်လေအဲလုတ်ခဲ့တဲ့အခါကျတော့အဲကျတော့ဘာလဲဆိုဘာသာရေးခန်းနာလည်းဖြစ်နေတော့လေဟိုဘက်ကလည်းခရစ်ယာန်တွေကဘာသာရေးခန်းနာလုတ်တယ်အဲ့ဒါကိုကျတော့အေးယူမယ်ဟောဒီဘက်ကဟိုဝန်ကြီးချုပ်ကိုရင်ဘာသာရေးခန်းနာလုတ်တော့ဒါကိုကျတော့အေးမယူဆိုတော့ကျွန်မတခြားဘာသာတွေကိုအားနာတယ်ပေါ့နော်ဆိုလို့ရှိရင်အဲ့လိုတော့မဖြစ်သင့်ပါဘူးရှင်နောက်ဆုံးမေးခွန်းတစ်ခုမေးမှာပေါ့နော်ဒီက2020ရွေးကောက်ပွဲမှာနော် PPP ပါတီကိုဘာကြောင့်မဲပေးသင့်ပါလဲအဲကျမတို့က programmatic party ပေါ့နော်အဓိကကကြတော့ဟိုဒီပညာရှင်တွေဒီလုပ်ငန်းအတွေ့အကြုံရင့်ကျက်တဲ့သူတွေနဲ့စုပေါင်းထားပြီးတော့မှနောက်ပါတီရဲ့မူဝါဒတွေကိုလည်းသူတေသနာတွေ့ရှိချက်တွေပေါ့မူတည်ပြီးတော့မှကျမတို့ပါတီမူဝါဒတွေရေးဆွဲထားတယ်ပေါ့နော်ပြည်သူလူထုခံစားရတာတွေပေါ့ပြည်သူလူထုရဲ့စိန်ခေါ်ချက်တွေနေ့စဉ်ဘဝဟိုအခက်အခဲတွေကိုပြည်လည်စေတဲ့မူဝါဒတွေကျမတို့လုပ်တာပေါ့နော်အဲသူတေသနာတွေ့ရှိချက်တွေပေါ့အခြေခံပြီးတော့မှဒီပြည်သူတွေရဲ့ဒုက္ခကိုဖြည့်ရှင်းပေးနိုင်တဲ့မူဝါဒတွေနဲ့ကျမတို့နိုင်ငံကိုပေါ့နော်ဒီလိုမူဝါဒတွေနဲ့နိုင်ငံရေးမှာနိုင်ငံအရေးမှာပါဝင်ဆောင်ရွက်တဲ့ပါတီဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ programmatic party အနေနဲ့ပြည်သူလူထုကနေမဲထည့်တင်ပါလေဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြည်သူရှင်းလောင်ပါတီဥက္ကဋ္ဌဒေါက်တာသက်ခိုင်ရဲ့ interview ဖြစ်ပါတယ်အခုလိုမှားတဲ့ကြားထဲကနေပြီးကျွန်တော်တို့အချိန်ပေးပြီးတော့ဖြည့်ကြားပေးတဲ့အတွက်ကျွန်တော် news watch အဖွဲ့သားတွေကနေပြီးတော့ဒေါက်တာသက်ခိုင်ကိုအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ကျမလည်းNews Watch ကနေပြီးကျမအင်တန်ရာရောက်လာပြီးအေးအေးဆေးဆေးရိုက်ကူးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင့်